American သမ္မတဂျိုးဘိုင်ဒန်ကရာထူးထက်တိုင်းပြည်ကိုပို့ချစ်လို့ရွေးကောက်ပွဲထပ်မပြိုင်တော့ပဲနောက်ဆုတ်ပေးခဲ့တာဖြစ်ကြောင်းဇူလိုင်လ24ရက်နေ့မှာတရားဝင်ပြောဆိုခဲ့ပါတယ် Nothing can come in the way of saving our democracy that includes personal ambition so I've decided the best way forward is to pass the torch to a new generation American democracy အနာဂတ်အတွက်ပူပန်နေရတာကြောင့်နောက်မျိုးဆက်သစ်စီလက်စစ်ကမ်းခဲ့တာဖြစ်တယ်လို့လည်းပြောတော့ပါတယ်။ဒေါ်နယ်ထရမ့်နဲ့ရွေးကောက်ပွဲရှင်ပြိုင်မဲ့အစီအစဉ်ကိုဆွလွန်ပြီးနောက်ပိုင်းဘိုင်ဒန်ဟာပထမဆုံးမိန့်ခွန်းအဖြစ်ဘဲဥပုံရုံးခန်းကနေပြောကြားခဲ့တာဖြစ်ပါတယ်။ American သမရဖြစ်နိုင်ခြေရရှိပေမဲ့ယာရုတဲ့တိုင်းပြည်ကိုပိုချစ်လို့နောက်ဆုတ်ပေးခဲ့သူပါ။ဒီနေ့ဒီချိန်ခါမှာဒီစကားနဲ့ဒီတရားဝင်လူလူထောက်ခံမှုရရှိထားတဲ့သမရကိုတွေ့ရတော့ကိုကူကိုတော့ရှက်စိတ်ဝင်သွားပါလေ။ဘွဲမလန်းမဲ့ဖြာအတင်းဝင်ခင်ပြီးကိုကူကိုယာယီသမရကျညာသူကြီးရဲ့နိုင်ငံမှာနိုင်ငံသားဖြစ်နေရလို့ပါပဲ။အကြံကောင်းဉာဏ်ကောင်းတွေနဲ့အလန်းထူးမဲ့ဉာဏ်ဖြူဖြူတွေသာမရှိတာ။ဉာဏ်ဤဉာဏ်နဲ့ဉာဏ်အပြည့်တွေကတော့ဗဇက်ဟာတိုင်းထွက်ကြနေတာပါပဲ။ຢາອີທະມະລະဖြစ်ပြီးရင်ဘယ်ခြေလန့်နဲ့ဘယ်လန့်ခင်းမယ်ဆိုတာကလည်းလူတိုင်းသိနေတာကိုအာနာသိစစ်ကောင်ဆောင်ကဒီကနေ့ဇွန်လ31ရက်နေ့မှာနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ပြီးနောက်ထပ်အရေးပေါ်ကာလ6လတက်တန်းတိုးလိုက်ပါတယ်။ຢາອີທະມະລະဦးမြင့်ဆွေလက်ရှိကျန်းမာရေးအခြေအနေရအစည်းအဝေးယူနေလို့ຢາອີທະມະລະနေရာရောကာကွယ်ရေးဦးစီးချုပ်နေရာပါယူထားတဲ့စစ်ကောင်ဆောင်ဟာရွေးကောက်ပွဲနဲ့နိုင်ငံတော်တည်ငြိမ်မှုလိုအပ်နေရဲဆိုတဲ့အကြောင်းပြချက်နဲ့နောက်တက်တန်း6လတိုးလိုက်တာပါ။ဟောစကားလေးတောင်ဆုံးအောင်ပြောပြစီလားဗျာခမားကသာအရှက်မရှိပေမဲ့အကွက်သိနေတဲ့သူတွေကအတိုင်းပြည်လုံးလွတ်လို့ပါခမားမလဲစားလဲဒီစိတ်သွားလဲဒီစိတ်ကြီးကအင်ကြီးကြီးဝှစ်ထားတော့လဲဒီစိတ်သားတွေသမီးတွေကိုလုပ်ငန်းလိုင်စင်ချပြီးတော့လဲဒီစိတ်စိတ်ပဲစိတ်နိုင်လွန်းပါရဲ့ဗျာတိုင်းပြည်အတွက်နိုင်ငံသားတွေအတွက်အတွေးမှန်အမြင်တန်တဲ့နိုင်ငံတကာသမရများခမားကြောင့်လူထုထောက်ခံထားတဲ့သမရယာထူးတွေတောင်းပြန်အပ်ချင်ကြတော့မယ်ဟွဦးမြင့်စွေကြီးကျမ်းမာရေးအတော်ဖြစ်သွားလေဆိုတာတောင်မှကျွန်တော်ကတန်တရားဖြစ်เสียကောင်းနေပြန်ပါလေအာနာသိမ့်ပြီးကြရ2008အခြေခံဥပဒေပါပုံမှန်425ကိုတုံးပြီးဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဆိုပြီးတက်တန်းတိုးခဲ့တာ6ချိန်ရှိပါပြီ။ဒီကနေ့ပြုလုပ်တဲ့နိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာတော့ယာယီတမရနဲ့ကာကွယ်ရေးဦးစီးချုပ်နေရာယူထားတဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုအရက်ဝင်းနဲ့မတွေ့ရပဲစစ်ဝတ်စုံနဲ့သာတွေ့ရပေမဲ့ယာယီတမရထိုင်ကုန်မှာထိုင်ပြီးဥဆောင်ပြုလုပ်တာဖြစ်ပါတယ်။အရေးပေါ်ကာလနှစ်နှစ်အတွင်းရွေးကောက်ပွဲဆိုတာလေးပြန်သတိရမိပါတယ်။တကယ်ဆိုယောက်ျားလည်းဖြစ်ပြန်စစ်သားလည်းဖြစ်ပြန်ဆိုတော့ဒီဗိုလ်ချုပ်မှုကြီးကဘာညာဆိုလက်ခုပ်တီးပြီးတဲ့သူတွေများခဲ့တာပေါ့ဗျာဒီနှစ်နှစ်အတွင်းမှာလည်းလက်အောက်ခံတပ်မှုတပ်သားတွေရဲ့ဇနီးမယားတွေကအလောင်းကိုဖက်ပြီးတော့ငိုးနေပေမဲ့ခွန့်လွတ်ပါစစ်ရှင်တော်ကြီးကတော့အကြောင်းအချက်တွေပြပြီးတက်တန်းတွေထတ်တိုးတာပေါ့ဗျာအမေကိုယ်တီကြိုက်ကြတဲ့သူတွေကလည်းရှိနေသေးတယ်ဗျ။ဘယ်သူတွေလဲဆိုတော့စစ်ပေါင်းပြည်ကြီးခေါင်းပေါ်တင်းနေတဲ့သူတွေပါပဲ။ဘုဂျုံမူကြီးအဲကာကွယ်ရေးဦးစီးချုပ်ဟာမဟုတ်သေးပါဘူးဗျာ။နိုင်ငံတော်အုပ်ချုပ်ရေးကောင်စီဥက္ကဋ္ဌဒါလည်းမဟုတ်သေးဘူးဗျာ။ဝင်းကြီးချုပ်ဟာဟုတ်သေးဘူး။အကိုအကိုယာယီသမရအဲအဲ့ဒီသူပြောတဲ့ဟာကြီးတက်တန်းတိုးတိုင်းအခုကစေပေါင်းပြီးခေါင်းပေါ်တင်ထားတဲ့သူတွေလဲတက်တန်းအတိုးခံရတာပေါ့ဗျာတက်တန်းတိုးတိုင်းထတ်တိုးတိုင်းခေါင်းတာမဟုတ်ဘူးနော်ဟတ်ချိုးသုံးခါလောက်ရှိပြီဆိုရင်ဆေးကန်းတာအမြန်ပြေးပြီးတော့ပြကြတော့ဘူးကာလကຫນွေဦးတော်လန်ရေးကာလနိုင်ငံတော်လုံခြုံရေးနဲ့ကာကွယ်ရေးကောင်စီအစည်းအဝေးကိုပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ဒုတိယဗိုလ်ချုပ်မှုကြီးဆိုရင်ကာကွယ်ရေးဝင်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းကြည်ရေးဝင်ကြီးဒုဗိုလ်ချုပ်ကြီးရာပြည့်
နေဆက်ရေးရာဝန်ကြီးဒူဘိုချုပ်ကြီးထွန်းထွန်းနောင်နဲ့ဒူဘိုချုပ်ကြီးအောင်လင်းတွင်နဲ့ဒူဘိုချုပ်ကြီးရဲဝင်းဦးတို့ကတော့အထူးဖိတ်ကြားထားတဲ့ဧည့်သည်တွေအဖြစ်တက်ရောက်ခဲ့ကြပါရဲ့ရှင်။85နှစ်ရှိပါပြီ။နွားတွေသားတွေသားလည်းမကြမ်းပါဘူး။ကျော့ပါတဲ့85နှစ်ဖြစ်တော့အမေကြီးကိုဖြစ်ပါတယ်။အခုတော့ကြဲကျွဲတွေရောနွားတွေရောလှဲတွေရောစပါးတွေရောလာတဲ့ကိုရောက်ပြီးတော့ပြစ်ပြီးတော့မနဲ့နဲ့နာကြီးရထွက်ခဲ့ရပါလေ။ချမ်းသာအေးအေးနဲ့အရှိန်မမသိအနောက်မမသိခွေးရည်ရံကိုကြောက်လို့တင်းရပါလေထွက်ခဲ့ရပါလေ။ကဲကြပါအောင်တော့ကဲကြပါအောင်တနိုင်ကံလုံးကြောက်မအောင်ချမ်းသာအောင်ကဲကြပါအောင်ခွေးရည်ရံနဲ့တော့ကျုပ်တို့ဒုက္ခရပါတော့စားမှပြီးတောက်ရမှပြီးအိပ်ရမှပြီးကိုပစ္စည်းကိုမှပြီးကိုချံကိုမြေကိုရင်ရှိရတဲ့မနေရပါဘူးတော့ခွေးရည်ရံကြောက်ကဲရောမူကြပါအောင်တော့တနိုင်ကံလုံးကဲရောမူကြပါအောင်တော့မင်းအောင်နိုင်မင်းအောင်နိုင်မင်းအောင်နိုင်ကသူတော့လုံရနေပြီးတော့ငယ်သားတွေခွေးရှုတိုက်နေမင်းအောင်နိုင်မင်းအောင်နိုင်မပေးပဲလို့ဗမာသားတွေကမပေးတော့ခန်းနေရပါလေမင်းအောင်နိုင်ဘိုးကြီးညံညံပေးပါစီထူတောင်းနဲ့မင်းအောင်နိုင်မပူတော့လုံရနေပြီးတော့ထွက်ဘယ်တရားထွက်မှာတော့မင်းအောင်နိုင်ခုထွက်အခုထွက်ခုတက်သေးနဲ့ဆက်ရတယ်ကိုတရားမသိဘူးအဲ့ဒါလည်းမထိုးဘူးအနမထောဘူးတကဲနဲ့တယောက်တယောက်တစ်ချက်စိမ့်မှာသူကြတော့မထောဘူးအလုံးလေးနေပြီးတော့ခွေးရည်ကိုအုပ်ချုပ်တိုက်နေတာတောင်တောင်သားတွေပြေးရခွေးရည်အုပ်ချုပ်တိုက်နေတာသူကအောက်ကျွတ်ကျွတ်တော့လို့ခံစားပါစီကျွတ်တော့လို့နင်းနာပါစီငဲအောင်နိုင်ခွေးငဲသားတွေကိုအုပ်ချုပ်တိုက်ရဲငဲအောင်နိုင်ညံညံပူပါစီလို့ထူတော့မှသူကြတော့အလုံးမြုပ်နေပြီးတော့ငဲသားတွေအုပ်ချုပ်တိုက်နေငဲအောင်နိုင်ထွက်ခဲဘယ်ဘက်ကထွက်ခွက်ထွက်ခဲ့တနိုင်ကံလုံးကလည်းဟိုလုံးကလည်းထမင်းတို့ထမင်းတို့ဆိုတာသူ့သူ့ကိုယ်ကိုယ်တနိုင်ကံလုံးဖြစ်နေတော့မတတ်နိုင်ဘူးကွအာနာလာကိုပါမကိုစားတာကိုလုံးကတော့ဟိုဖြစ်တော့ငါဖြစ်တော့ဟိုကပို့အခုတနိုင်ကံလုံးဘုရားမထမင်းတို့ပို့တော့ပို့လို့ကပို့ပါသူတို့လည်းမချမ်းသာဘူးမတတ်တာဘူးအားလဲလာလဲကြောက်တယ်ကြောက်တယ်အဲ့တော့ကိုပါမကိုဆိုပြီးတော့ရဖက်ဆဲလိုက်ဆောင်တော့ရေဘူးအထုတ်ကြီးကကြာလာပြီးညင်သာတာပွားရယူရတာမနိုင်နိုင်နိုင်တော်လေးလည်းတူသားမှောင်ပဲကားလေးတွေကရှိလူကြီးလေးတွေကအမေကြီးလာတာအမေကြီးလာတယ်ပြင်လို့မတင်နာပြီးသေးုံကြတော့သူတို့လည်းထက်ကြောက်ပေးမမဘူးမလိုက်နိုင်မပြေးနိုင်လို့ပေးမှာပါပဲအဲ့ရန်ကြီးကိုကျုပ်ပေးမှာတော့လို့အဲကျွန်တော်ငငယ်တော့ပေါ့ဗျာကျွန်တော်အဖွားကတပြည့်စီလဲဆိုခဲ့ဘူးတဲ့တချင်းလေးရှိတယ်အဲ့တဲ့ချင်းလေးကိုအခုသတိရမိတယ်။ငါသာရှင်မရင်ဖြစ်လိုက်ခြင်းနဲ့နိုင်ရင်ဝင်ကိုတော့ထမင်းချက်ခိုင်းမယ်။တစ်တော်ရေးဝင်ကိုတော့ထင်းခွေခိုင်းမယ်။ကောင်းဆောင်တယောက်လှုပ်ပြီးအတွေးအမြင်မမှန်ရင်တိုင်းပြည်လဲမရှင်းတန်းနိုင်ပါဘူး။လွတ်လပ်ခွင့်မဲ့နေရင်လဲအဲ့ဒီနိုင်ငံကနိုင်ငံသားတွေတိုးတက်လာမှာမဟုတ်ပါဘူး။လျှက်စမီဂျိုးကဂျင်းကကလေးနဲ့လျက်စီရထားကြီးစိတ်ကူးရင်ငယ်ဘူးတဲ့စိတ်ကူးရင်ငယ်ဘူးတဲ့ဆိုအဲ့လိုပဲပြောရမှာဖြစ်မှာမဖြစ်နိုင်တာကိုကဲလောင်စာစီဆိုမရှိသလောက်ဖြစ်နေပြီဆိုင်ရဲလည်းပြကန်းဖြစ်နေပြီဟောစာအောင်စီတဲ့ခုကိုပဲတန်းစီဝဲနေရတာဘလောက်ကြာပြီလေဒါကိုပဲတမဝါယမစနေတဲ့စစ်ရွှင်တော်ကြီးတို့ကတော့လောက်ချလိုက်ပြမပြမြန်မာနိုင်ငံရဲ့လက်ရှိအခြေအနေအရစီးပွားရေးကဏ္ဍဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ရမှာတမောက်မစနစ်ဟာအသင့်လျော်ဆုံးဖြစ်တာကြောင့်တမောက်မအသင်းတွေဖွဲ့စည်းဆောင်ရွက်ကြဖို့ကဲညံနေပြီမဲ့အလံမလဲသေးပါလားလို့တရားကြမိပါတယ်ခေဆက်ဆက်အစိုးရရဲ့အနေနဲ့စီးပွားရေးစနစ်အမျိုးမျိုးကိုအကောင့်ထဲဖို့ဆောင်ရွက်ခဲ့ကြကြောင်းမိမိတို့နိုင်ငံရဲ့လက်ရှိအခြေအနေအရစီးပွားရေးကဏ္ဍဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ရမှာတမဝရမစနစ်ဟာအသင့်လျော်ဆုံးဖြစ်ကြောင်းတမောက်မအသင်းတွေဖွဲ့စည်းပြီးစိုက်ပျိုးရေးမွေးမြူရေးနဲ့ကုန်ထုတ်လုပ်ငန်းတွေကိုမျိုးမြေရေနီးလေးချက်နဲ့အနီးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ပြီးစိုက်ပျိုးရေးနဲ့မွေးမြူရေးထုတ်ကုန်တွေကိုအခြေခံတဲ့စက်ယုံအလုပ်ယုံတွေတည်ထောင်ဆောင်ရွက်သွားစီလိုတယ်အဲ့ဒါလို့ပြောတာဗျဆိုတော့ပြန်စဉ်းစားကြည့်ပါတိမိသူများမြမဆိုရှယ်လစ်လမ်းစဉ်ပါတီမဆလခစ်ခရက်ကစပြီးတမဝယ်မစနစ်ကိုရာစု
နှစ်တဝက်လောက်ကျင့်သုံးခဲ့တာပါဌာနဆိုင်ရာအကြီးအကဲတွေနဲ့ပါတီကောင်စီလူကြီးတွေပဲအိတ်ဖောက်သွားပြီပဲအဲ့ဒီစနစ်ကတော့မောင်းမြင်ခဲ့ပါဘူးအခုဒီစနစ်ဟာအသင့်လျော်ဆုံးစနစ်ဖြစ်ကြောင်းဆိုတော့လာပါဦးမယ်တိုင်းပြည်နဲ့လူထုပိုင်ပစ္စည်းတွေကိုဝါယမစိုက်ထုတ်ပြီးတမကြမယ်တမဝါယမလူကြီးတွေတနင်္ဂနွေပြည့်ခဲ့တဲ့ခက်မှုရေးစေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးခြင်းကကိုကန့်တဖွဲ့ MNDAA တရားမျိုးသားလူမျိုးရေးတက်မတော် TNLA ရခိုင်တတော် A အဖွဲ့တွေနဲ့တိုင်းနာတော်လိုင်းအဖွဲ6ဖွဲ့ကိုဖယ်ထားခဲ့တဲ့အာဏာသိမ်းစစ်တပ်ရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်အပေါ်ဝေဖန်ခဲ့တဲ့ဝါဒဖွဲ့ဟာအာဏာသိမ်းမှုနောက်ပိုင်းတနင်္ဂနွေလုံးမှာဖြစ်နေတဲ့တိုက်ပွဲတွေကိုရက်ပြီးငင်းချမ်းတဲ့နီလန်းတွေနဲ့ဖြည့်ရှင်းကြဖို့ဇူလိုင်လ29ရက်နေ့ရက်စွဲနဲ့တရင်ထုတ်ပြန်ပါလေလက်ရှိစီးရေးပြည်ပခတွေကြောင့်မြန်မာနိုင်ငံဟာပြိုကွဲတော့မဲ့အနေအထားကိုရောက်နေတယ်လို့အခုလိုဆက်ပြီးဖြစ်နေရင်လူမှုရေးမျိုးနွယ်စုတွေကြားအကွဲအပြဲပုံမှန်နဲ့ရှိုင်းပြီးအချင်းချင်းရန်ညှိုးလဲပုံမှန်မြင့်တက်လာနိုင်တဲ့အတွက်ရှမ်းပြည်နယ်မြောက်ပိုင်းနဲ့မြန်မာနိုင်ငံအနှံ့မှာပြည်ပခဖြစ်ပွားနေတဲ့ပါဝင်ပတ်သက်သူတွေအနေနဲ့တွဲဆုံဆွေးနွေးရေးအပါအဝင်ငင်းချမ်းတဲ့နီလန်းဘောင်းစုံနဲ့ပြဿနာတွေကိုဖြေရှင်းကြဖို့လိုတယ်လို့ဆိုပါလေဒီသတင်းကြတော့ကျွန်တော်တွေ့ကြည့်မိတယ်စစ်လဲရှုံအကြံလဲတုံအဆန်လဲပြုံးနေတဲ့အကြံဖက်စစ်ခေါင်းဆောင်ဟာဝမရှိပဲဝိလုတ်ချင်တဲ့အခါဝိလုတ်ဖို့ဝစီကိုချင်းကပ်အကူအညီတောင်းလိုက်ပုံပါပဲဒီကြားထဲတခိုးစင်းနဲ့ရရင်ရသမျှအကုန်ယူမယ်ဆိုတဲ့အိမ်နီးချင်းတွေကလည်းရှိပါသေးတယ်အာဆီယံကိုပဲကြည့်ပါလူသတ်နေတဲ့လက်ကိုကျွန်တော်တို့ကအရင်ဆုံးလက်ဆွဲနှုတ်ဆက်ဖို့တိုက်တွန်းနေပုံပါပဲစစ်အာဏာရှင်တွေနဲ့အတူရှင်တွဲနေထိုင်ရင်တဖြည်းဖြည်းပြောင်းလဲဖို့ဆိုတာကျွန်တော်တို့ကကိုတွေ့ကြုံခဲ့ဘူးပါပြီနှစ်များစွာလည်းကြာခဲ့ပါပြီလူတွေလည်းတည်နေပြီတည်ပေးခဲ့ရပြီအိမ်တွေလည်းပြာကြကုန်ပြီလူငယ်တွေရဲ့အနာဂတ်တွေလည်းခါပြတ်နေပြီဇေယနာရှင်တွေသက်ဆိုးရှင်းနေရင်ဖိတ်တဝဲစင်တဝဲပြီးတော့အိတ်ထဲထဲဆိုတဲ့မြမစီးပွားရေးလည်းသက်ဆိုးရှင်းနေအောင်မှာပါပဲဒီတော့အကျိုးသူအကျိုးဖက်အကျိုးမျော်တွေရဲ့ဝင်ရောက်ဆွတ်ဖက်မှုတွေအပေါ်ကျွန်တော်တို့ပြတ်သားဖို့လိုပါတယ်ကျွန်တော်တို့မှာကျွန်တော်တို့ပဲရှိပါတယ်ပြည်ဆန္ဒနဲ့တောင်းဆိုမှုတွေနဲ့ကင်းကွာနေသူ့သဘောထားအရင်ကပုံပေါ်ပြုတ်ရဲ့သဘောထားကိုဒီပေမှာလာပြီးတော့ပုံခေါ်ရလို့ကျွန်တော်တို့ယူဆပါတယ်။တောင်ပြည့်ပြည်တွင်းရဲ့ကျောက်ကြာမန္နာပိုင်မှုကိုဝင်ရောက်ဆက်ပယ်နေတာလို့ကျွန်တော်တို့လုံးဝမြင်ပါတယ်။တစ်ဖက်ကသူ့ရဲ့တောင်ပြည့်တွင်းမှာရှိနေဂျူးစီဝါတွေကိုထိမ့်သိမ့်ကာကွယ်မှု။နောက်တစ်ဖက်ကမင်းအွန်လိုင်းကိုတန်တမာရေးဖီအားပေးရုံနဲ့မပြောင်းလဲဘူးဆိုရင်ရှိဖီအားပါဒီရောက်ပိုင်းဖွဲ့ရည်ကနေတစ်ဆင့်ဖီအားပေးတော့ဘူးဆိုတဲ့ဝါရာရှိတယ်လို့ကျွန်တော်ယူဆပါတယ်။